Hello, Manak. Channel today get a demo sara. Limited original content issue. Bajan lare. Below a mammy looking mean lare. The issue of piano below low to amless of it in it. Alo. A taste illusion of Jajan Yapima Pare. Nana pit to refishma. A marculo musician. But I must step in a limited original content lare. The issue lare. Salabi a malo message of fish quality. And year aware flat fit the issue of the checking fit letters account pare. The issue of below mammy looking me lale so we deep to allo step and television of Jajan Yapima. I don't know check the title of patient name if you not depend much share content that was an original our use content repurpose content so you to have share the name of blue setup lobby to amos alon of the but I'm a step of sharing contents with alon nana the perform of to know page maintain how the content page at me page on a group my long sharing low miao the church share to not video page at me page on a sharing low a chata fake and the tend to cool out my every fake and in it the page maintain how the content mania a chata group a chata profile a chata messenger group in my kana sharing load at the motor but I must step in a limited audio content are every large salabi a malo salabi sharing them with office quality and ya pita carry at the jam areas and a bit put 3 tabulo a bare not to kuja and original contents to a lunar the bopom general cobain video hobene TikTok matin ha video YouTube matin ha video acha application to cook matin ha video download se bi channel page ma edit lo be tin bi taw ma so yin no channel page ya deposit la ma page wa flat phit taw nain de attribute site lo apare tege lo channel wa ko bain video mo be ne YouTube matin ha video download se bi ma belo edit lo bi ma copy looking and tin no ma le so ma channel page channel ma ate se video tin ha video other share elsa techet to chin nain ma de na to ko channel di sale on zero page ni myan la bi phit le phit ta shi le osa अच्छा डायरेक्ट हाँ डपों अच्छा इंटरनेट में हाँ डपों अच्छा पेश में हाँ डपों डाउनलोड सेवी मतलब पेश में लाभी तेना अटो जमो रीयूज कंटेंट की मतलब पेश क्वालिटी एनी अच्छी तरह से रूश के व्यू दे चार अक्षर अटो जम एरी उसन पर लोवान लो दोम्या हो तेरे लो अच्छा पेश अच्छा इंटरनेट अच्छा ग्रुप में अच्छा डायरेक्ट हाँ डपों डाउनलोड सेवी चैनल पेश में नहीं मसें ना एक डपों डाउनलोड से ले नने क्रॉप लो भी में एक डपों में चैनल पेश नहीं भी पेश लो भी डाउनलोड चैनल फोन में भी टक्कू को तीन से ये थे तो मत नहीं मसें ना reuse content looking back में okay else and पता भी नाले दबा पाबी सुनिए चलो नी reuse content repurpose content से थोड़ी लगाऊं बाबे चलो पेज में तखाव टीम का टपो नाउटे द चैंपियन नॉट टीनो में आउ तकेलो स्टॉक प्लान दे अटो चलो नाउटे द चैंपियन टेंशन से ना टपो अते या जा मिशु ए डपो में प्लान टीम से ना ए डपो अखुना प्यो टाइम में प्लान में edit lo mat tin do lo ya bare naw ku ja do saada ne patat bi myan ma api phit le phit ta shi chano page ma takhaw team la saada ko naw the takhaw post na ai phone number de ko ba nya de alwe de ko di myo copy ku bi ma naw takhaw post na kama pyan page lo bi tin na kama reuse phit ta khere ato jam edit usna patat long wa lo lo mya bu takae lo chano ro page ma khana post na kama sa yi bu pin na so lo shin na chano de myo phone so yin note the ma chano chet pya pi me di lo myo note the maကိုရိုင်းရေးပြီးထည့်လိုက်ပါစာအဲ့ဒီစာကိုကျွန်တော် page မှာ post တဲ့ account တိုင်းကျွန်တော်ဒီလို note ထည့်နဲ့ copy ကူပြီး page လုပ်ပြီးတင်တော့ရတဲ့ page မှာတင်တဲ့စာသားကိုပဲပြန် copy ကူပြီးပြန် page လုပ်ပြီးတင်မှာဆိုရင် reuse content ဖြစ်တော့ကျွန်တော်အဲ့ဒီ option နဲ့တက်ပြီးလုံးဝလုပ်လို့မရဘူးအခြား page အခြား internet မှာတင်ထားစာသားဆိုရင်တော့လုံးဝ copy ကူလို့မရပါဘူး okay ဒီ option နဲ့တက်ပြီးနားလဲသဘောပေါက်ပြီဆိုကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုရင် with limit add value ဆိုပြီးသူကပြောထားဥစ္စာရှိမှာကျွန်တော်ပြောမယ်ဆိုရင်ဒီ add value ဆိုတော့အခုနကျွန်တော်ပြောတဲ့အတိုင်းပေါ့နော်ကိုပိုင်တက်ပုံမဟုတ်ဘူးကိုပိုင်ဗီဒီယိုမဟုတ်ဘဲနဲ့အခြား page အခြား internet တင်ထားဗီဒီယိုဆိုရင်တော့ကျွန်တော်တို့ niche ကြမဲ့က specially edit လုပ်ပြီးကျွန်တော် page မှာတင်တော့ရတယ်ပေါ့နော် okay ဒီ user နဲ့ပတ်သက်ပြီးနားလဲသဘောပေါက်ဆိုရင်ဒီ page owner တကယ်ပဲဒီလိုအမားရဲ့လုပ်ထားပြီးအတွက်ကျွန်တော်ဒီ page မှာဒီ issue လာလားဆိုပြီးကျွန်တော်တစ်ချက်ဒီအပေါ်နာတစ်ချက် publishing tool လို့ကျွန်တော်တစ်ချက်လာလိုက်ပါမယ် okay ကျွန်တော် publishing tool လို့နေလိုက်ပြီဆိုလို့ရှိရင်ကျွန်တော် page မှာတင်လာတဲ့ content တွေနဲ့အားလုံးဒီမှာ show လုပ်တယ်အားလုံးဒီမှာပြတဲ့အတွက်ကျွန်တော်တစ်ချက်ကြည့်မှဆိုရင်ဒီမှာဒီ page owner ကိုယ်တိုင် sharing လုပ်ထားဥစားဒီမှာဆိုရင်အများကြီးသူ sharing လုပ်ထားတယ်ဒီလို sharing လုပ်တဲ့အတွက်ကျွန်တော်တို့ရဲ့ page မှာ limited audio of content လာတယ်မတိပဲဆက်လက်ပြီးမပြုတ်ပြင်မဲနဲ့မတိပဲဆက်လက်ပြီးကျွန်တော် sharing လုပ်နေအောင်မယ်ဆက်လက်ပြီး and audio content တင်နေအောင်ဆိုရင်ကျွန်တော် page quality အများကြီးဖြစ်တော့ခဲ့တချို့ဆိုလို့ရှိရင်ကျွန်တော် page က post တင်တဲ့အပိုင်းနဲ့ပြေးပြီးမှ message ပို့တဲ့အပိုင်းပါလာပြေးတော့ကျွန်တော် page ကနည်းနည်းကြာပြီဆိုရင်ဒီ Facebook ထဲနဲ့အပြီးပိုင်းပျောက်တော့ခဲ့တဲ့အတွက်မို့ attribute set ဖို့လိုအပ်ပါအခုဆိုကျွန်တော်ဒီမှာဆိုရင် sharing ပေါ်တဲ့ဥစ္စာနဲ့ပတ်သက်ပြီးကျွန်တော်ဒီအားလုံးကျွန်တော်ဒီ tick mark ချစ်မယ်ဒီလို tick mark ချစ်မှာကျွန်တော်ဒီကနေ့ delete ဆိုပြီးဖြစ်တော့မယ်နောက်တစ်ခုကျွန်တော်ပြောချင်တဲ့အခုနဲ့နေရာတစ်ချက်ပြန်သွားမယ် okay policy issue နေပြီးတော့မှဆိုဒီမှာအခုနဲ့နေရာတစ်ချက်လာမယ် limited audio content လာပြီဆိုတော့ကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုရင်တော့ဒီ page owner ကိုယ်တိုင် request တင်ထားတယ်ကျွန်တော်ဒီနေ့တစ်ခုကျွန်တော်ပြောချင်တာကျွန်တော် page မှာဘာကြောင့်ဖြစ်တယ် share ကြောင့်ဖြစ်တာလား and original content ကြောင့်တင်လို့ဖြစ်တာလားအခြား issue ကြောင့်ဖြစ်တာလားအဲ့ဒီ issue ကိုတေချာလေးပြုပြင်ပြီးဖြတ်ပြီးမှအဲ့ဒါမှကျွန်တော် request ပြီးတော့တင်လို့ရတယ်
တကယ်လို့ကျွန်တော်တို့ကဘာမှမဖြစ်ဘဲနဲ့ request review တော့ပြီးတင်လို့ရှိရင်အလကားတက်တက်ဖြစ်တဲ့အတွက်ကျွန်တော်ဒီဥစ္စာနဲ့တက်ပြီးလုံးဝလုပ်လို့မရပါဘူး okay request review တင်လို့မရတဲ့ဥစ္စာလည်းနောက်တစ်ခုဗီဒီယိုမှာကျွန်တော်တင်ဖို့တင်ပြီးအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြောပြပေးမယ်ဒီဗီဒီယိုကျ part 1အနေနဲ့ကျွန်တော်ထားပြီးမှဖြစ်ပါတယ်ပြီးလို့ရှိရင်ဒီမှာချက်ကြည့်မှာဆိုရင် Monashi issue ဘေးနားမှာဒီလိုမျိုးအဝိုင်အောင်လေးပြတယ်တကယ်လို့ကျွန်တော် page က Spring Index ကနေ Monashi အောင်ထားတဲ့ဆိုတော့ကျွန်တော် page ကဆက်လက်ပြီးရနိုင်ဦးမှာဖြစ်တယ်တကယ်လို့အိမ်တော့ဒေါ်လာ1000ရတယ်ဆိုရင်ဒေါ်လာ800လောက်ရမှာပေါ့ပြောမှဆို 20% of minus ဖြစ်တော့ခဲ့တယ်တကယ်လို့ကျွန်တော်ဒီနေ့မှာဒီ register Monashi ဆိုပြီးအနီအောင်လေးပြလို့ရှိရင်တော့ကျွန်တော်ရတဲ့ page ပါညာအားလုံးရက်တန့်သွားတဲ့အတွက်ကျွန်တော် active view ဆက်ဖို့လိုအပ်ပါတယ်တချို့ကျွန်တော် gaming ပါညာဆိုလို့ရှိရင် style income star receipt ပါညာလောက်တဲ့အတွက်ကျွန်တော်ဒီနေ့မှာအနီအောင်လေးဖြစ်တော့ချက်ပြီးဆိုအားလုံးရက်တန့်သွားတဲ့အတွက်ကျွန်တော် active view ဆက်ဖို့လိုအပ်ပါတယ်တကယ်လို့ register Monashi ဖြစ်ပြီးအနီအောင်လေးပြလို့ရှိရင်ကျွန်တော်ပြန်ပြုတ်ပြင်လိုက်မှဆိုရင်တော့45ရက်နဲ့ပြန်မှာ page နဲ့ပါညာပြန်ပြီးအားလုံးဝင်မယ် register ဖြစ်တဲ့ဥစ္စာဘာညာအားလုံးပြန် open ဖြစ်တော့ခဲ့တဲ့အတွက်ကျွန်တော်ပေါ့နော် okay ပြီးလို့ရှိရင်သူရဲ့ page home ကျွန်တော်တစ်ချက်ယူတော့ပြမယ် okay သူရဲ့ page home တစ်ချက်လာပြီဆိုလို့ရှိရင်တစ်ချက်ကြည့်လိုက်မှဆိုရင်ဒီမှာဆိုရင်ဒီဥစ္စာလည်းသူ YouTube က video သူကဒီ link copy ပြီးဒီလိုလုပ်ပြီးတင်ထားတယ်ဒီလိုလုပ်ပြီးတင်မှဆိုရင်သူရဲ့ page မှာ limited of content လာမယ်ပြောမစင်ကျွန်တော် YouTube channel ကျွန်တော် page ကရန်ဘက်တွေဖြစ်တဲ့ဒီ YouTube channel ရဲ့ video တင်ပြီးမှ money အောင်ပြီးမှ page နဲ့ share တဲ့ platform ဖြစ်လို့ကျွန်တော်ဒီ Facebook page ကလည်း video တင်ပြီး page နဲ့ share တဲ့ platform ဖြစ်တဲ့အတွက်ကျွန်တော်တို့ YouTube က video ကျွန်တော်တို့ page မှာလာပြီးတင်လို့မရဘူး page က video link copy ပြီး YouTube မှာသွားပြီးတင်လို့မရဘူးသွားပြီးတင်မှဆိုအနည်းနဲ့အမြန်တော့ reach တွေပဲကြာတော့ခင်ဗျတကယ်လို့ကျွန်တော် page မှာ live stream လုပ်ပြီးဇာတ်ဝင်ပါညာဆိုလို့ရှိရင်တော့ viewer ပါညာအရင်ကြာတော့ခဲ့တဲ့အတွက်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီး active view ဆိုင်ဖို့လိုအပ်ပါတယ်ကျွန်တော်ဒီ link တွေပါအားလုံးဖြတ်ပြရမယ်နောက်တစ်ခုကျကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုရင်ဒီမှာလည်း YouTube link ပါညာချထားဥစ္စာရှိတယ်တကယ်လို့ကျွန်တော်တို့က YouTube link ပါညာချမှဆိုကျွန်တော် page setting တစ်ချက်တော့ဒီမှာကျွန်တော် page website ဆိုတဲ့နေရာမှာကျွန်တော်တို့ YouTube channel link တော့ထည့်မှဆိုရင်တော့ဘာ issue ပါတစ်ခုမှမလာဘူးဖြစ်ပါတယ်နည်းနည်းအောက်ဆင်းတော့မှဒီ video တစ်ချက်ကြည့်မှဆိုရင်ကျွန်တော်ဒီ video ကျွန်တော်တစ်ချက် play လုပ်ကြည့်တဲ့အချိန်မှာဒီဥစ္စာကျတော့နောက်ကန်တစ်ချင်း YouTube channel တစ်ချင်းကို download ဆွဲပြီးမှသူ video လုပ်ပြီးမှသူ page မှာတင်တဲ့အတွက်ကျွန်တော်ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒီအတန်နဲ့ပတ်သက်ပြီး copyright လာတဲ့အတွက်ကျွန်တော်ဒီဥစ္စာနဲ့ပတ်သက်ပြီးလုပ်ပြီးမှဒီ page မှာကြာကြာထားမှဆိုရင်ကျွန်တော် page က permanently delete ဖြစ်သွားနိုင်တယ်ကျွန်တော် active view ဆက်ဖို့လိုရပါတယ်နောက်တစ်ခုကျတော့ဒီ video တစ်ချက်ကြည့်မှဆိုလို့ရှိရင်ဒီ video လည်းသူ page မှာတစ်ခေါက်တင်ထားတဲ့ video ပြန်မှ sharing လုပ်ထားတဲ့အတွက်ကျွန်တော်ဒီလိုမျိုး sharing လုပ်လို့မရပါဘူးဒီလိုမျိုး sharing လုပ်တာပေါင်းများတော့ခဲ့ပြီတလားနလားပြည့်တော့ခဲ့ပြီဆိုရင်ကျွန်တော် page quality အနည်းဖြစ်မှာ reach rate engagement ကျပြီး page ပျောက်သွားဖို့နိုင်တယ်နောက်တစ်ခုကျတော့ကျွန်တော်ပြောချင်တာကျွန်တော် page မှာ limited of content လာတဲ့အကြောင်းရင်းနောက်တစ်ခုကျတော့ကျွန်တော် page quality အနည်းဖြစ်တဲ့အကြောင်းရင်းအဓိကကျွန်တော်ဒီ page မှာ video တင်တဲ့ခါမှာ live stream လုပ်တဲ့ခါမှာကျွန်တော်နောက်ကန်တချင်းလေးတွေဖွင့်နေရှိနောက်ကန်တချင်းဆိုကျွန်တော် YouTube channel တချင်းလေးတွေဒါမှမဟုတ်အခြား application ရဲ့တချင်းလေးတွေဖွင့်တဲ့ခါမှာအဲ့တချင်းရဲ့တချင်းတို့ copyright လာပြီးကျွန်တော် page quality အနည်းဖြစ်တော့ခဲ့တဲ့ limited of content လာတဲ့ဒါမှမဟုတ် page မှာ delete ဖြစ်သွားဖို့နိုင်တဲ့အတွက်ကျွန်တော်အဲ့ဒီ option နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော်တို့မြန်မာတချင်းဖွင့်မှာဆိုရင်တော့ချက်ချင်း copyright မလာပြီမဲ့နည်းနည်းကြာလို့ရှိရင် copyright လာတယ်တကယ်လို့ကျွန်တော်တို့ English music ပညာဖွင့်ပြီးတော့ဆို English music မှာချက်ချင်း copyright လာတဲ့အတွက်ကျွန်တော်ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူး okay ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလည်သဘောပေါက်ပြီဆိုလို့ရှိရင်ဒီဥစ္စာကျွန်တော်တို့ request review တင်မတင်နေကျွန်တော် video part 2မှာလုပ်ပြီးကျွန်တော်ပြောပြပေးမယ်ဒီအခုတော့ဒီ page မှာအမှားနဲ့ပတ်သက်ကျွန်တော်အားလုံးဖယ်ရှားအားလုံး clear လုပ်ပြီးမှဒါနဲ့part 2 video မှာအားလုံး step by step ဘယ်လို request review တင်မှာဘယ်လိုဒီဥစ္စာကောင်းအောင်လုပ်ရမလဲဒီ limited of content ဘယ်လို remove လုပ်ပြီးသွားရမလဲဆိုပြီး part 2 video အားလုံး detail လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမယ်ဖြစ်ပါတယ်ဒီနေ့ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမင်းတို့ရဲ့ page မှာဖြစ်တဲ့ account မှာဖြစ်တဲ့ issue တစ်ခုကြုံတွေ့လိုက်ရင် upper Viber နံပါတ်တစ်စစ်ကျွန်တော် contact လုပ်မှမြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်